ဒီကောင်ကအနည်းဆုံးငွေချေ၃ယင်းထွက်ရမယ်ဆိုတော့မနေ့ကဝါကျွန်တော်တို့ဘာထွက်သွားလဲဆိုတော့၈၀ပါတယ်ဗျာအေးဟုတ်တယ်၄၀မင်းဟိုတပတ်အတွင်းမှာဆိုတော့ဟုတ်တယ်ကျွန်တော်လည်းအဲ့ဒါကိုမိသွားနော်တပတ်အတွင်းမှာဆိုတော့၈၀ကိုကျွန်တော်နေ့၄ကိုတတိထားမယ်ဟုတ်လားနေ့၄ကိုတတိထားမယ်နောက်တစ်ခါကကျွန်တော်ဟိုတနေ့ကတော့ကျွန်တော်ပြောခဲ့တယ်နော်အမျိုးလိုလည်းကျွန်တော်ပြောထားတယ်နော်
เนาะติเตเสียจริงเนาะจนเราปอนเนี่ยเอาเนี่ยอยู่ได้ไม่ตู้เนาะตะคักไกลไอ้ห่าโหไปจนเราลาๆเปียวโหเสียไอ้หมาณีเนี่ยหมาณีสุริยขณะๆจนเราลาๆเปียวเลยเนาะเปียวเลยจนเราใส่สุรุเปียวหมูอะเมียวรู้หมาภิยโหเก่าอยู่ล้วยมาสุรุจนเราเปียวล่ะดากี้ขึ้นไปเลยเนาะดากี้บาเนาะกี้กี้ภิยด้วยแต่คาจะเราปริไลนี่ตัวไปมั้ยปริไลนี่ตัวเองดีโกเนี่ยดีเนี่ยป่ะ ဒီကိုနဲ့ဒီလေးနဲ့ပေါင်းတဲ့အခါကျတော့ကျွန်တော်တို့ဘာရတလဲဆိုတဲ့အခါကျတော့၃ရပါတယ်เนาะကိုယ့်ရဲ့လေးရဲ့ပေါင်းတော့၃၃ရဲ့ပေါင်းနှစ်ခက်က၅မတူးเนาะအပေါ်อยู่တာနဲ့၃ရဲ့နှစ်ခက်က၅၅ရဲ့ပါဝါက၃ည၃ရဲ့နှစ်ခက်က9နဲ့အဲ့ဒါကပြိဖြစ်ပါတယ်တဲ့ဟုတ်လားအဲ့တော့အပေါ်က၃ည၅ခုနှစ်ဆိုတာနဲ့အကွာ၃၅၃ည9ဆိုတာကနောက်ပြင်ပါတဲ့ ဒီ၃ည၅ခုနှစ်က၃ည၃ည9ဆိုပြိမ့်နဲ့ပြီးရမယ်တဲ့အဲ့မှာကျွန်တော်တို့ဘာပြီးသွားတယ်လဲဆိုတော့နှစ်၃နဲ့နှစ်ထီသော၅ပြိမ့်ဟုတ်တယ်နော်နှစ်ထီသော၅ပြိမ့်နှစ်၃ဆိုပြီးကျွန်တော်တို့အဲ့မှာအောင်ခဲ့ပါတယ်နော်နေတော့ဒီချိန်တော့အောင်ရမယ်နော်ဒီချိန်အောင်ပြီးသွားရင်တော့အနိုင်နဲ့ပိုင်းပြီးတော့ကျွန်တော်တို့နောက်ပွဲချိန်လေးကိုစဉ်းစားမှာပေါ့နော်နောက်တစ်ခါကျတော့၃ည၂နော်အဲ
ကျွန်တော်တို့တရှိတဲ့တရှိတဲ့မအောင်ပါဘူးတရှိပြီးသွားတဲ့အခါကျတော့ကျွန်တော်တို့ခွန်ချို့တဲ့ခွန်ချခွန်ထီသော၃ပရိတဲ့နော်ခွန်ချဆိုပြီးတော့လည်းထပ်အောင်ပါတယ်ဗျနော်ဟုတ်လားအနည်းဆုံးတစ်ချိန်ဆိုတာအခါမှာကိုက2ချိန်ထွက်သွားတယ်နော်သို့သော်ညာလည်းကျွန်တော်တစ်ချိန်နဲ့သွားမှာနော်မျိုးလို့အဲအဲ့ဒါပြီးသွားခါနောက်တစ်ပင်ကိုကျွန်တော်တွက်ပါမယ်နောက်တစ်ပင်တွက်ရင်ဒီ၃ညနေရတဲ့၈နဲ့ပေါင်းတော့၈၈နဲ့9နဲ့ပေါင်းတော့9ပါတဲ့နော်အဲ့တော့ကျွန်တော်ပေါ့ပင်လေးနဲ့ရေးမယ်နည်းနည်းလေးဟိုကဖြစ်သွားအောင်လို့9ရဲ့ပါဝါက3ညဒီ9ရဲ့နက်ခတ်က3ရဲ့ပါဝါက8နော်ဒါကကီးဖြစ်ပါတယ်တဲ့နော်ကီးပါနည်းနည်းလေးဟိုကဖြစ်ရင်ကျွန်တော်အနည်းနဲ့ပြန်ပြောင်းရေးပေးမယ်ဗျာနော်ဘာအောင်လဲဆိုရှုပ်သွားမှာဆိုလို့နော်အဲ့တော့ကျွန်တော်တို့ဒီမှ9 3ည3 8ဆိုတဲ့ဟာနဲ့ဒီ6ကဲ2ကဲပေါင်းတော့8တဲ့နော်ရှိရှိရဲ့နှစ်ခက်က1ရဲ့ပါဝါက6 6ရဲ့နှစ်ခက်က9ဆိုတာကဘရိတ်ဖြစ်ပါတယ်เนาะအပေါ်မှာကြည့်ရောင်သွားတူနေအောက်ကဟိုနဲ့ဆိုမကွဲမသေးခွဲမှာဆိုလို့ပါเนาะအဲ့တော့အဲ့မှာကျွန်တော်တို့အဲ့လိုရတဲ့အခါမှာကျွန်တော်တို့အပေါ်က9 3 3 8ဆိုရကီးရတဲ့အောက်က8 1 6 9ဆိုရဘရိတ်နဲ့ပြီးရမယ်တဲ့အဲ့မှာကျွန်တော်တို့ဘာထွက်သွားလဲဆိုတော့60တဲ့60ဒီမှာ3ညထီတော့6ဘရိတ်ဟုတ်တယ်เนาะ60ဆိုပြီးကျွန်တော်တို့အောင်သွားပါလေဗျာเนาะ3ညထီသော6ပရိဆိုပြီး60ဆိုပြီးအောင်သွားပါလေနောက်တကခွန်3နဲ့3တော့ရှိရဲကျွန်တော်တို့3ညပရိမရှိရဲအတွက်ခွန်3ကမအောင်ပါဘူးကီးအနေနဲ့တော့ထီပါလေနောက်တကခွန်3ပြီးသွားရဲ6 8တဲ့ဟောကီးအနေနဲ့တော့ထီပါလေ4ပရိမရှိရဲအတွက်မအောင်ပါဘူးကီးအနေနဲ့တော့ထီရဲเนาะ6 8ပြီးတော့ခွန်ခွန်နဲ့เนาะဟာလာအဲ့တော့ကျွန်တော်တို့အပေါ်ကီးရလဲကျွန်တော်တို့ကတပတ်လုံးစာဒီ၄ရက်အတွင်းမှာဒီကီးကိုအထိကစားမယ်ဆိုရင်အနည်းဆုံး၃ချိန်ရတော့ထီရနော်အဲ့ဒါလေးလည်းသတိထားပါဘောနော်ဒါလေးတွေကတော့ကြိုက်ချင်တဲ့ကစားပေါ့ဗျမကြိုက်ချင်တဲ့ကစားနဲ့ပေါ့ဒါကျွန်တော်ထိတတ်တာကိုပြောပြတယ်အဲ့တော့နောက်၈နဲ့9နဲ့ပေါင်းတော့9 9နဲ့9နဲ့ပေါင်းတော့2ပါတဲ့နော်2ဟုတ်လား2 2 2ရဲ့ပါဝါက9 2ကနှစ်ခက်က4 4ရဲ့ပါဝါက9ဒါကကီးဖြစ်ပါတယ်တဲ့နော်ကီးပါတဲ့ဟာလာအဲ့တော့2 4 9 9ဆိုကီးကိုတဲ့ကျွန်တော်တို့ဒီ3နဲ့9နဲ့ပေါင်းတော့3ညာတဲ့ဟာလာ3ညာ3ညာရဲ့နှစ်ခက်က9 9ရဲ့ပါဝါက2 2ရဲ့နှစ်ခက်က4 9 3ညာ2 4ဆိုတဲ့ပရိတ်နဲ့တဲ့ကျွန်တော်တို့ပြီးရမယ်တဲ့ကဲအဲ့မှာကျွန်တော်တို့ပြီးမပြီးတစ်ချက်ကြည့်ကြအောင်ဗျာအဲ့6 8 9 9ပြီးသွားတဲ့အခါကျတော့9 9တဲ့အပေါ်မှာ9ဆိုကီးရတော့ထိပါတယ်တို့တော့ညာလေ10ပရိတ်မရှိတဲ့အတွက်မအောင်ပါဘူးနောက်တစ်ခါ3ခွန်နဲ့ဟောဟုတ်လားခွန်ဆိုတော့ခွန်ထိပ်ပြီးတော့3ညာပရိတ်တဲ့နော်အောင်ခဲ့ပါပြီဗျာနော်3ခွန်မှာအောင်ပါတယ်နော်3ခွန်မှာအောင်ပါတယ်ဟာလား3ခွန်ပြီးသွားတဲ့အခါကျတော့ကျွန်တော်တို့4ခွန်နဲ့အပေါ်မှာ4ရောခွန်ရောထိတော်ညာလေကျွန်တော်တို့10ပရိတ်မရှိတဲ့အတွက်ကျွန်တော်တို့ကီးအနေနဲ့ပဲအောင်ခဲ့ပါတယ်နော်နောက်တစ်ခါ4ခွန်ပြီးသွားတဲ့အခါကျတော့ကျွန်တော်တို့4 8တဲ့နော်ဟုတ်လား4 8အဲ့ဒီမှာ4ထိတော့နှစ်ပရိတ်ဟာလား4 8ဆိုပြီးတော့လဲကျွန်တော်တို့အောင်ခဲ့ပါတယ်ဟာလား4 8ဆိုပြီးအောင်ခဲ့ပါတယ်ဗျเนาะအဲအဲ့တော့ကျွန်တော်နောက်တစ်ပြင်ကိုဆက်တွက်ပါမယ်နောက်တစ်ပြင်ကိုဆက်တွက်မယ်ဆိုတဲ့အခါကျတော့9နဲ့3နဲ့ပေါင်းတော့3ည3ညနဲ့4နဲ့ပေါင်းတော့4ပါတဲ့เนาะ4ပါတယ်ဟာလားအဲ့တော့4 4 4ရဲ့ပါဝါက9ပါတဲ့9ရဲ့
ကိုယ်လေးရက်နှစ်ခက်ကနှစ်ပါတဲ့နှစ်ရက်ပါပါကခွန်ပါတဲ့လေးနှစ်ခွန်ကိုဆိုတာကီးဖြစ်ပါတယ်တဲ့နော်လေးနှစ်ခွန်ကိုဆိုတာကီးဖြစ်ပါတယ်တဲ့ကီးဖြစ်ပါတယ်နော်အဲ့တော့နောက်တစ်ခါကျွန်တော်တို့ဒီဘရိတ်ကိုရှာမယ်ဆိုရင်ဒီခွန်နဲ့ရှင်းနဲ့ပေါင်းရပါမယ်တဲ့ခွန်နဲ့ရှင်းနဲ့ပေါင်းတဲ့ခါကျတော့ကျွန်တော်ဘာရတယ်ဆိုငါးရပါတယ်တဲ့ငါးငါးရက်နှစ်ခက်က၃
အဲ့တော့ကျွန်တော်တို့၄ခွန်၄ရှိပြီးသွားတဲ့ကကိုကိုတုံးခွန်ကိုကိုတုံးခွန်ပြီးသွားတဲ့၄ခွန်၄ရှိ၄ခွန်၄ရှိပြီးသွားတဲ့ခါကျ၄ခွန်နဲ့ဒီမှာခွန်တီတော့တစ်ပရိတ်တယ်၄၀ခွန်ဆိုပြီးတော့လဲအောင်းပါလေဗျာနော်၄ခွန်ပြီးသွားတဲ့ခါကျတော့ကျွန်တော်တို့ခွန်ရှိတယ်ခွန်ရှိတယ်နော်ခွန်တီတော့ငါးပရိတ်အောင်းသွားပြန်ပါလေခင်ဗျာနော်ခွန်တီတော့ငါးပရိတ် ပြီးသွားတဲ့အခါကျတော့၄၀နဲ့၁တက်တယ်၄ထီတော့၅ပရိတ်ကလည်းထပ်အောင်မြင်ပါတယ်ခင်ဗျာဒီပွဲမှာဆိုရင်ကျွန်တော်တို့၃ချိန်တိတိအောင်သွားပါတယ်ဆိုတော့ညာလဲကျွန်တော်တို့ကလောဘမကြီးပါနဲ့เนาะဒီပွဲအောင်ပြီးသွားရင်ဆက်ပြီးတော့ကစားစီခြင်းမအောင်ဒါမှကစားရင်လည်းကိုတော်သားနဲ့ကိုပေါ့เนาะအဲ့ဒါပြီးသွားတဲ့အခါကျတော့ကျွန်တော်၄ရှိဆိုပြီးထွက်သွားပါတယ်အဲ့ဒီ၄ရှိမှာတော့မအောင်ပါဘူးเน
2 ရဲ့ နှစ်ခက်က 4 4 ရဲ့ power က 6 เนาะ ဒါက key ဖြစ်ပါတယ်တဲ့เนาะဒီမှာเนาะ 2 ရဲ့ power 9 เนาะ 2 ရဲ့ နှစ်ခက်က 4 เนาะ 4 ရဲ့ power 6 ဒီလိုယူတာเนาะ အောက်ကယူတာနဲ့မတူဘူး အောက်ကအစင်လိုက်ယူတာเนาะ အဲ့လေးလည်းနည်းနည်း သတိ ထားကြည့်ပါ နောက်တစ်ခါ 8 နဲ့ 8 နဲ့ ပေါင်း တော့ ဘာဖြစ်လဲ 6 ပါတဲ့เนาะ 6 6 ရဲ့ နှစ်ခက်က 9 ပါတဲ့ 9 ရဲ့ power က 4 ပါတဲ့ 4 ရဲ့ နှစ်ခက်က 2 ပါတဲ့เนาะ ဒါက 6 9 4 2 ဆိုတာက break ဖြစ်ပါတယ်တဲ့เนาะ break ဖြစ်ပါတယ်အဲ့ break ကကျွန်တော်တို့ 2 2 4 9 ဆိုတဲ့ key ဒီမှာเนาะ key ရတော့เนาะ နေ့တိုင်း ठी ရေเนาะ အကုန် ठी ရေเนาะ အဲ့ key ဖြစ်နေကစား key ကိုလည်းကျွန်တော်တို့ တော့ ဒီ 2 ရက်အတွင်းမှာပေါ့เนาะ ဒီကောင် key ဖြစ်နေကစားမြင် ကျွန်တော်တို့က ကနန်းနေတာပေါ့เนาะ အဲ့ဒါကိုသတိထားပါ ဟုတ်လား အဲ့တော့ကျွန်တော်တို့ 4 1 48 ပြီးသွားတဲ့အခါကျတော့ 48 48 ပြီးသွားတဲ့အခါကျတော့ ကျွန်တော်တို့ပါလာလဲပြော 80 80 ဆိုပြီးလာပါတယ် ဒီမှာ 9 ठीပါတယ် တိုးတော်ညာနဲ့ 5 break မရှိပါဘူး နောက်တစ်ခါ 80 နဲ့ ဒီမှာလဲ 9 ठीပါတယ် 5 break မရှိပါဘူး เนาะ break key ကတော့ ठी နေပါမယ် เนาะ 80 80 ပြီးသွားတဲ့အခါကျတော့ ကျွန်တော်တို့ 9 9 တဲ့ အဲ့ဒီမှာလဲ ကြည့် ဟုတ်လား key နေလဲ ठी တယ် เนาะ ဒါကတော့ 6 break ရှိတယ် เนาะ 9 9 ဆိုပြီးတော့ ဒီမှာ အောင်သွားပါတယ်ဗျာ เนาะ ဘလိုပဲဖြစ်ဖြစ်ဗျာအပေါ်ကီးကိုတော့အမာကစားเนาะကျွန်တော်ပြောချင်တာဟုတ်လားခွန်ကိုခွန်ကိုပြီးသွားတဲ့အခါကျတော့၄တုံညရတယ်အဲ့ဒီ၄တုံညမှာလဲဒီမှာ၄ထီတော့၄ဘရိတ်အောင်သွားပြန်ပါလေဗျာเนาะဟိုရှာပေးထားတာလေးတော့လှလှလေးတွေပဲဗျာเนาะဒါပေမဲ့တစ်ခါတည်းချွတ်ချော်မှုတိမ်းမှမှုဆိုတာတော့အမြဲတစီအောင်နေမယ်လို့တော့ပြောလို့မရဘူးပေါ့เนาะရှိကောင်းရှိမယ်ပေါ့เนาะဒါလေးတွေတော့နားလဲပေးပါအ
shit. Shit power got to. That got key about it, no? Key about it, you know, the lalam yaw be the ha, siare. Shalishan and it when he did it, baby, to ram yaw be the gumale. Yaw jays roll and now got gonadi, tata shiara, gong guy, be the joe, dead now. Hala. Okay, I know, you know, the now. ว่าปริคลีด้วยชาเมเนาะปริคลีอ่ะคนเยตรงญาเป่าเนาะคนมาเลยคนเนี่ยนักกะตรงญาตรงญาเป่าว่ากะงางาเนี่ยนักกะตรงสรุปปริเนี่ยเลยเราเนาะ No, I imagine she ติ๋นนี่เนาะไอ้มาจิเมซุยชิติดอคอมเพลทโกเซนเนี่ยชิซุยออนตัวบาเลยမျိုးรู้ยินาตะกาติติดอตรงเบรกติ๋นนี่ซุยดอเลยออนเมียนมาเลยเปียเนาะติ๋นนี่ซุยออนมาเลยนาตะกา69เลยอ๋อဒီมาเลย69ดอ5เบรกซุยออนเมียนมาเลยครับเนี่ยเนาะ นอกจาก 50 เนี่ยคงเนาะไอ้တော့ကျွန်တော်တို့อ่ะဒီนี้เนี่ยတော့ทูดิ้นเนี่ยรู้တော့ကျွန်တော်ထင်มาเลยเนาะနောက်တစ်ခါကျွန်တော်ပြောချင်တာဒီမှာရှစ်
กี่ทีเลยน้องกี่อ่ะดีดีใจไม่ลดตัวเลยฮัลโหลทำไมต้องใจมากี่ทีนี่เนาะกี่อ่ะเราหมาหนีเนี่ยกระซ่าวะเนาะกระซ่าจริงปอนเนาะตาเราจะเนาะเต้นไม่ได้ดูเนาะมีอะไรเปลี่ยวเลยนั่นแหละก็กูเนี่ยเต้นเนี่ยปอนเนาะต้องยาเลยต้องยาเนี่ยงาเนี่ยปอนเนาะปาพี่เลยงาวะเลยเนาะไอ้เรางางาเอ๋ปาวะก็ต้องยางาเอ๋เนี่ยขากาต้องต้องเอ๋ปาวะก็ชิดงาต้องงาต้องยาต้องชิดสุดเลยกี่เนี่ยเลยเนาะงาต้องยาต้องชิดสุดเลยกี่เนี่ยจันโรนรกาเบรกเลี้ยวจีเม่เบรกเลี้ยวจีเม่จูนี่เนี่ยคนเนี่ยปาวะกูเลยกูเอ๋เนี่ยขากาชาวชาวเอ๋ปาวะก็ตีตีเนี่ยขากาชิดชาวกูติชิสุเรบรีเน่เจ้าหนูน้องนี่อยู่มาปีอาเม่แกไอ้รอปีอาเม่สุเรเจ้าหนูบาลีรีปีตัวเดียวสวัสดีเลยโอเมมิวรุยน้องอะไรมาโรเจ้าหนูคอนติดไอ้มาโรเจ้าหนูกีเรลลูปาร์เองติดคอนเนกีเรลลูปาร์เองน้องกีเรลลูปีตัวเดียวข้าจะรอคอนกูร์ไอ้มาเจ้าหนูสตรายกูกีลูตัวปาร์เองน้องแต่เมื่อกี้เราเอามาพิจารณาเมื่อสุนทรีพูดมาโรเนเน่ดินนาระบ่น้องไอ้มาต้องเช่าเดี๋ยวมาต้องที่ตัวเช่าบริษัทเอาป่ะต้องเช่าเดี๋ยวต้องที่ตัวกู้บริษัทเนาะต้องเช่าสุดเจ้าหนูไอ้มาเอามาเลยเนาะไอ้เรากูนักกีนี่เนี่ยกระซ่าเมื่อสุนทรีที่ที่พูดมาโรกีนี่เนี่ยกระซ่าเรื่อยๆนาเนเน่เรานาเลยบ่น้องแต่เมื่อมีอะไรมาเนี่ยแบบถ้าขาดดีรอเลยเขาละกีนี่เนี่ยพอดีบ่แต่เมื่อพอดีสุดเมื่อรีบมาจะเวรอใช่ดีได้เนาะแกนั่นก็นั่นเป็นอยู่จังหวะเสจิเม่นั่นเป็นอยู่เสจิเม่ส่วนดีลูกบ้าไปกูเนี่ยตีเนี่ยเปล่าเนาะตรงยาวะตรงยาเนี่ยตรงเนี่ยเปล่าเนาะโตมาเลยเนาะโตโตตรงยาปาวะก้าสิบาเลยตรงยาเนี่ยขากางาวะเลยงาเอปาวะก้าตรงยาวะเลยไอ้เนาะตรงสิงาตรงยาส่วนกี่เนี่ยเลยนั่นก็จังหวะรูปบริกรีชามีรูปบริกรีไปใช้ชาวเนี่ยคนเนี่ยเปล่าตรงมาเลยตรงตรงเองนะครับก็งางาเอปาวะก็ตรงเนี้ยตรงเนี้ยนะครับก็คงสุดละงาตรงงาตรงเนี้ยคงสุดละปริเนี่ยเลยจันโรนน้องนี่อยู่มาปีอ่ะไม่ได้แกเป็นนักบวชบิดาเลยจีเลยอ่ะจ้ะไอ้มาจันโรนชิเซเนกูชิที่ดอกคงปริชิเซเนกูจะวิอังตัวไปเลยจ้ะเนาะชิเซเนกูจะวิอังมาเลยเอาไปดอกนี่นี่เด็ดมาอังมาวูเนเน่บิดาเลยขยายเช่าเสียเด้อโอ้ละกี่เนเน่รอที่บาร์เด้อจันโรไปมามาเอามาวูนั่นก็เนี่ยตรงนี้เลยกี่เนเน่รอที่บาร์เด้อไปไม่เสียด้วยมาเอามาวูเลยเนาะโอ้ละไอ้เรากูนั่งกี่อยู่กับสามีตัวเลยเนาะที่ตัวเป็นหลุดเด้อโอ้ละจันโรไปเรื่องของยี่ไอ้นั่นก็เนเน่เช่นเนี่ยเปล่าเนาะตรงนี้บาร์เด้อตรงนี้เนี่ยเนเน่เปล่าเนาะเนี่ยบาร์เด้อไอ้เราเนี่ยเนี่ยปาวาดีคนนี่แกเนี่ยขัดดีเลี้ยเลี้ยปาวาดีกูสุดเลยนี่คนเลี้ยกูสุดเลยกี่เนี่ยเลยดีนี่เนี่ยตรงนี้เนี่ยเปล่าเนาะนี่นี่เนี่ยขัดกันเลี้ยเลี้ยปาวากูกูเนี่ยขัดกันเช่าสุดเลยเบรย์เนี่ยเลยจันโรปียาเมย์เลยน้องน้องป่วยมาเอาละน้องนี่ยังมาไอ้มาจันโรปาทัวร์ตัวเลยจ้ะคนตรงนี้คนตรงนี้ดีกี่นี่เราที่บาร์เนี่ยตรงเนี่ยคนบริมิชีเอ็ดเว่ยมาเอามาบุคนตรงเนี่ยบีโร่กู้คนเนี่ยกู้วะคนวะที่บีโร่ชาวบริเนี่ยเอาตัวบาร์เนี่ยขมิ้นเนาะกู้คนตัวบีโร่ตัวเลยที่ป่วยมาจันโรจับเจนดารีเอามาเลยเนาะสิเสสิตรงสุดจันโรทัวบาร์เนี่ยเนาะสิเสสิตรงสุดทัวบาร์เนี่ยเนาะไอ้เราจันโรคนกู้คนเนี่ยเว่ยจะป่วยเอาเงี้ยบาร์เนี่ยเนาะแกไอ้เราจันโรลาเมนนี่ยังบอกเนาะเต้าใจเต้นไหลไอ้นี่ยังด้วยมาช่วยไม่กันนั่นเองจันโรด้วยจีเดียจะเอาอย่างเนาะไอ้เราเช่นเนี่ยกูเนี่ยบอกเนาะเอามากูเนี่ยตรงนี้เนี่ยบอกเนาะกูเนี่ยคนเนี่ยบอกเนาะเอาเช่นเนี่ยบอกเนาะคนจันโรไปมาเนี่ยมั้งเดียวคนเนาะคนยังบอกว่าเนี่ยคนยังเนี่ยขากาตรงนี้ยังบอกว่าง่าสุดเลยหากีพี่ป่าเลยเนาะกีบไปได้เลยแกไอ้เราจะนรกว่านรกับเบรกลีทัชชาไรไหมเนาะเบรกลีทัชชาไรไหมเบรกลีทัชชาไอ้เราคนเนี้ยตรงเนี้ยเปล่าเนาะตรงคนเนี้ยตรงเนี้ยเปล่าเนาะตรงเนี้ยไอ้รู้เปล่าหนาวไปโจโจยี่ยี่ไอ้เราว่านรกับตรงเนี้ยนะครับกับคนเนี้ยเปล่าว่ากันนี่นะครับกับลีสุดเลยเบรกเนี้ยเลยจะนรกปีอะไรไอ้ไม่จะนรกปีไม่ปีสวาลีเพราะจะนรกมันเนี้ยพังอะไรแกตบขาดีแกสร้างที่อะไรไปจ้ะเนาะไอ้เราจะนอนกันนั่งรีทบไปมีเนาะว่าตัวกันนั่งนอนเนี่ยมีอะไรบ้างเนาะไอ้มาคนโตคนโต
Naraka kong tonya kong a kong kong ne abu. Naraka ni shi ni nga ni tonya ni ni de. Naraka tonya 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 kong tonya ni tonya li. Naraka nga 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 ni nga ni biro nga kong nga ku so yi dilo ya ba le bya no ai ma ai lo chano lo ganan ni ya a mya ji lo lu ri ya lo tin sia shi de ai ma chano lo nout pya lai me no a pa ma khon 3 nya shi ye twet di 3 nya khon nout lai no a pa ma khon 5 shi ye twet au ga 5 khon nout lai a pa ma 2 5 shi ye twet au ga 5 2 khon nout lai a pa ma 2 3 nya shi ye twet au ga 3 nya 2 khon nout lai no ke ba jan ni ha la 4 kwet twet twa de wa ga 4 4 di 16 ကလေးခွက်ထွက်သွားတော့12ခွက်ပဲကျန်ပါတယ်အဲ့12ခွက်မှာအပူလေးတွေကခွန်ခွန်နှစ်နှစ်အဲတုံညတုံညငငါဆိုပြီးရှိရယ်เนาะအပူကလည်းလာစရာအကြောင်းရှိရယ်ဆိုတော့တော်တော်လေးတော့လှတယ်ပေါ့ပြောရမယ်ဆိုရင်เนาะအဲ့တော့ကဲကျွန်တော်တို့မနေ့ဖန်ကားအတွက်ကျွန်တော်တို့ဟိုပါဝမ်းကျင်းလေးတွေကြီးလေးရေးလိုက်အောင်ကျွန်တော်တို့ဝမ်းကျင်းကိုတိတ်မြေးကျင်တော့ဗျာဝမ်းကျင်းကဘာအောင်လဲဆိုတော့ဟိုမှန်လိုက်ပြက်လိုက်မှန်လိုက်ပြက်လိုက်ဖြစ်နေเนาะအဲ့တော့တိုက်ချင်တယ်ယူပေါ့ဗျာเนาะအဲ့တော့ကျွန်တော်တို့ကအံပေါ်ပြန်နေပဲရေးလိုက်တော့မသိရှိ1 chain 1 chain နဲ့မင်းတို့က1 chain ကဘာဖြစ်မလဲဆိုတော့ဘယ်လိုဖြစ်လို့မှုံသွားတာ1 chain 1 chain ကဘာဖြစ်မလဲဆိုတဲ့အခါကျတော့ကျွန်တော်တို့96တဲ့နော်96 key က key က3ရာခွန်တော့ခဏလေးရနော်မှားမှာစုပြန်နားရောက်သွားလိမ့်မယ်ကျွန်တော်ကဆော့ပြောနေဗီဒီယိုမဖွင့်မိဘူးကဲအဲ့တော့နော်ကျွန်တော်ဒီမှာပြောလိုက်မယ်ထိတ်ကထိတ်က3983ထိတ်နော်ကီးက3983နော်အဲ့ဒါတော့ဟို3983ဒီတော့ပြီးနေတယ်ပဲထိတ်ကြမှာကျွန်တော်နည်းနည်းလေးရက်လိုက်တာနော်အဲ့တော့ဟိုဟာဖြစ်တဲ့အခါမှာကျွန်တော်တို့အဲ့တော့ကီးနဲ့ဒီထိတ်နဲ့ဝမ်းကျင်းနဲ့ကတ်မယ်ဆိုရင်ကျွန်တော်တို့က90လို့တော့ကတ်လို့ရတယ်သုံးဆောင်ရတယ်ဒီမှာ90မပါရတဲ့ကျွန်တော်ကမကြိုက်ဘူးเนาะနောက်တော့က95ဒီမှာ96ရှိရတဲ့ကျွန်တော်တော့95ကိုကြိုက်ပါတယ်เนาะ95နောက်ပြီးတော့98ထိုးမဲ့ဆိုထိုးလို့ရတယ်เนาะကျွန်တော်ကဒီမှာဒီကောင်းနဲ့တိုက်ပြီးကစားမှာမလို့เนาะ98ကျွန်တော်မကစားဘူး39ဆိုရင်လည်းကျွန်တော်မကစားဘူးပေါ့เนาะအမျိုးလိုအနေနဲ့ကြိုက်ချင်းကစားเนาะနောက်တော့က60ကစားဘူး60မကစားဘူး65လည်းမကစားဘူးသူအတိုင်းဆိုရင်68မကစားဘူး63မကစားဘူးပေါ့နော်ဟုတ်လားအဲ့တော့နောက်ကကျွန်တော်ဒီ3ညနဲ့ပတ်သက်လာပြီအဲ3ညနဲ့ပတ်သက်လာ3ည3ညဘူးလေဟောနော်အဲ့မှာ3ည3ညဘူးကကြီးလဲထီးတယ်ထိတ်လဲထီးတယ်နော်3ည3ညဘူးပြီးသွားတဲ့အခါကျတော့ကျွန်တော်တို့3ည5မရှိဘူးနော်3ည5မရှိဘူး3ည8မရှိဘူးရှိတယ်ကျွန်တော်မကြိုက်ဘူး3ည3ဒီမှာလည်းမရှိဘူးတော်တော်ညလည်းထိုးမယ်ဆိုရင်တော့ထိုးလို့ရတယ်ပေါ့နော်ကျွန်တော်ဒီမှာရေးတာဟိုကြည့်ရေးလိုက်တော့နော်အဲ့မှာ3ည3ညပြီးသွားတဲ့အခါမှာခွန်3ညခွန်3ညဆိုတော့ဒီမှာရှိထားတယ်နော်ခွန်3ညကစားရင်ကစားလို့ရတယ်နော်ခွန်3ညဟာလားဒါပေမဲ့ခွန်3ညကကျွန်တော်တို့ထွက်ထားတာမကြသေးတဲ့အတွက်ကျွန်တော်ထည့်မကစားဘူးအမျိုးလိုကြိုက်ရင်ထည့်ကစားနော်3ညခွန်3ညပြီးသွားတဲ့ခွန်5တဲ့ခွန်5လည်းဒီမှာရှိထားတဲ့အတွက်ကျွန်တော်တို့5ခွန်ပေါ့နော်5ခွန်ကြိုက်ပါတယ်5ခွန်5ခွန်ပြီးသွားတဲ့အခါကျတော့ကျွန်တော်တို့ခွန်8ခွန်8ကဒီလိုတော့ကစားလို့ရတယ်သို့သော်ညာလည်းဒီမှာမကြိုက်တဲ့အတွက်ကျွန်တော်ကဟိုဒီခုနထုတ်ထားရတယ်เนาะကျွန်တော်ကြိုက်ပေးနေဟိုမြင်အောင်လည်းပြလို့ကမလွယ်ဘူးเนาะအဲကြောင့်အဲခွန်5ခွန်5ပြီးသွားတဲ့အခါကျတော့အဲခွန်8မကြိုက်ဘူးခွန်3အဲဒီမှာခွန်3ပါပါတယ်ခွန်3ပါအဲ3ခွန်ပေါ့เนาะ3ခွန် sorry 3ခွန်เนาะ3ခွန်နဲ့အဲ့လိုမျိုးရှိပါတယ်နောက်တစ်ခါကျတော့ကျွန်တော်တို့ဒီမှာခွန်ကန္နာပြီးသွားတာ3ကန္နာ3နဲ့ပတ်သက်လို့30ဆိုတာထိုးလို့ရပါတယ်သို့တော်ညာလည်းကျွန်တော်ဒီကောင်နဲ့တိုက်ကစားမှာဖြစ်တဲ့အတွက်30ကိုကျွန်တော်မထည့်ပါဘူး30ပြီးသွားတာ35ဆိုတာလည်းကျွန်တော်မထည့်ပါဘူးနောက်တစ်ခါ38ဆိုတာထွက်ပြီးသားဖြစ်နေတဲ့အတွက်မထည့်ပါဘူးဟုတ်ဖြစ်ပါတယ်နောက်33ပေါ့နော်33အပူလိုင်းလေးလည်းရှိတယ်နော်33ဆိုတော့ဒီ33လေးတော့ကျွန်တော်ထည့်လိုက်မယ်ပါဒီမှာတော့မရှိဘူးအဲ့တော့ဒီတစ်ကွက်2ကွက်3ကွက်4ကွက်5ကွက်ဒီ5ကွက်ကိုတော့ကျွန်တော်ကြိုက်ပါတယ်
เนาะดีงาก็ไอ้ที่มามาจันนรุโอเดนอ่ะปูรีดีสีเอ็ดด้วยคอนคอนุนี่นี่ดูตรงนี้ตรงนี้ป่าวไงงางาดูเนาะงางาดูดาลีดีเลยเทตูเต็มไปเนาะแกที่นี่รู้จันนรุที่เราเนี่ยเว้ยที่ปูอยู่ไฟโอ้ส่งตาป่าไหมเนาะไอ้มาจันนรุพี่เอามาสุ่ยติ้นที่ชาวคนสิกะจันนรุเดบะลงเอาอาเมสุเรคามิวสีเรคาจันนรุอุบะมาพี่เอามาสุ่ยที่งาจะคอนุต้องจะคอนุเนาะนี่นี่ดู คงคงโน่ปูเบี้ยก้าวมาเลยเนาะที่เล็กกว่ากับปูเบี้ยก้าวมาไปที่นี่ชาวคนสิกาเลยตัวเดบะลงเอาอาเมสุเรคาจันนรุอุบะมาพี่เอามาสุ่ยที่งาจะคงโน่ต้องจะคงโน่เนาะนี่นี่ดูคงคงโน่ปูเบี้ยก้าวมาเลยอ่ะเนาะที่เล็กกว่ากับอุบะมาพี่เอามาสุ่ยงาคงโน่ต้องคงโน่นี่นี่ดูคงคงโน่เต็มไปหมดเลยเนาะเต็มกว่านี่เนี่ยโตไหมจันนารีดูเราเยี่ยงกว่านี่เนี่ยโตมาเนาะลงไว้มาเปิดทำอะไรดีบีแต่ไหนเนี่ยรู้เรื่องเราคุณอาจารย์นี่จัน
no, jono teni lani ani sabi lo, no, hola, ujar ini di jasa di angge dulu di tau jani male, jono kenali di ne tu amilu jaja baje itu sudah pi di bulu fanyu sonda lebar ya. Dini apa pun, no, tiap waktu kuli jangan wale, ada pale solo. จะนอนว่าตัวนี้อะนอกจากนี้แล้วตัวอีทาร์นอกจากนี้อะไรได้ดอกโอ้ไม่เข้าทุจริตหรอกนะเส้นที่โยมาไปตัวอีทาร์เลยไอ้ดอกจะนอนเบี้ยจะนั่งก็นอกจากทาร์ตัวอีเดตัวนี้เลยเนี่ยดูเชิงกายบิทโฮเมสุปบิควาเลนเน่ไหนเนี่ยเต็งควาเลย่าไหนมาเลยเนาะไอ้นอกจากว่าอะไรจะนอนเบี้ยเมสุที่มาตายผู้ดีอาศัยว่าอยู่เนาะไอ้ดอกจะนอนยามาสุรากิชันเนี่ยเอ็มเบี้ยเมเอ็มเขาเดียวยามาสุรากิชันเนี่ยวูโอ้ยเอาจิตสูบีรอไอ้มาตัวอยู
Myanmar, Myanmar, SHWE, Shui, mana? LUCKEY, lagi, ni mah shui lagi supaya English tu jadi pobar, no? Jono ni cakap ibu le, jono rumah monetisasi orang Thai kau tu so terita, dia aku lini, nampu cionya hari dulu, dulu petai lah, jono rumah telu meyau, no? Ada jono, ni ne pobar, jono, wah, kau mana ni mesti kasi ribu ye bapa, no? Okay, hala, di lor ibu tu mana ni udah mabek sumpah, no? Guna pobar licin, hala.